Lidar message တွေက sensor message laser scan လို့ပြောပြီးပြီအဲ့တော့အဲ့ message ကိုကြည့်ကြည့်အောင် show sensor message laser scan ဆိုရယ်ဒါဆိုရင်ဒီမှာ frame ID angle min angle max စသဖြင့် range min range max စသဖြင့်သူ့ရဲ့ range တန်ဖိုးတွေကိုကျွန်တော်တို့ဒီမှာ float 32 array ပုံစံနဲ့လည်းတွေ့ရမှာဖြစ်တယ်ဒါက message အမျိုးအစားဖြစ်ပါတယ်နော်ဒီ lidar message တွေကိုဘယ်လိုသုံးထားတာလဲဆိုတော့ဒီမှာကျွန်တော်တို့ကြည့်မယ်ဆိုရင် lidar-alarm.cpp lidar alarm package ထဲမှာဒီ lidar-alarm.cpp ရှိတယ်ဒါဆိုရင် include sensor message laser scan ဆိုပြီးတော့เนาะကျွန်တော်တို့ဒီ lidar message တွေကိုကျွန်တော်တို့လက်ခံရယူရပို့လွှတ်တယ်ဒီလိုမျိုးအသုံးပြုကြပါတယ်အဲ့တော့တကယ်တော့ဒီ program တွေက message ဒီကျွန်တော်တို့ဒီ SCDR simulation ကလာတဲ့ lidar message ဖြစ်ပါတယ်တိုးတော်လည်းပဲတကယ်တော့တကယ် real robot ကတော့၎င်း physical lidar ကတော့၎င်းဒီ gazebo ကျွန်တော်တို့ emulation ကရတဲ့ lidar data ပေါ့နော် lidar data ကတော့၎င်း message တွေနဲ့အတူတူပဲဖြစ်ပါတယ်အဲ့တော့တကယ် physicalဒီ lidar နဲ့ကျွန်တော်တို့မပြခင်မှာအခု gazebo plugin ဖြစ်တဲ့ lidar အကြောင်းကိုအရင်ဆုံးဆွေးနွေးကြအောင်အဲ့တော့ gazebo ကတော့ကျွန်တော်တို့simulation လုပ်တယ်ကျွန်တော်တို့အတူပြုလုပ်တာပေါ့နော်အတူပြုလုပ်ပြီးပြတယ်အဲ့ခါကျတော့ကျွန်တော်တို့က URDF file တွေမှာကျွန်တော်တို့က XML နဲ့ကျွန်တော်တို့က modality စောက်ပြီးရေးတယ်modality စောက်ပြီးရေးတယ်အခုလည်းကျွန်တော်အခုဒီ mobile URDF package ထဲမှာ mobile with mobile w lidar ဆိုတဲ့ escrow file လေးကိုကျွန်တော်ပြမယ်ဆိုရင်အရင်ကျွန်တော်ပြခဲ့တဲ့URDF file escrow file နဲ့အတူတူပဲဖြစ်ပါတယ်ဒါပေမဲ့ဘာပိုလာလဲဆိုတော့ with lidar ဆိုတော့ lidar ထည့်လိုက်တာပေါ့နော်lidar ထည့်လိုက်တာဆိုတော့ဒီမှာကျွန်တော်ကြည့်မယ်ဆိုလို့ရှိရင် lidar ဆိုပြီးတော့ရှာလိုက် search နဲ့ရှာလိုက်လို့ရှိရင်ဒီမှာ lidar link တစ်ခုကိုတွေ့ရမှာဖြစ်ပါတယ်ဒါဒီ Avis အတွက်သူရေးထားတာပါသူ့မှာ collection visual inertia စတဲ့ဖော်ပြချက်တွေပါရှိတဲ့ link တစ်ခုကိုတိစောက်ထားပါတယ်link တစ်ခုကိုတိစောက်ပြီးတဲ့အခါကျတော့ face join အနေနဲ့ join တစ်ခုနဲ့သူက base link ပေါ်မှာ lidar ကိုတက်ထားပါတယ်ဒီကောင်ဒီ box ပုံစံပဲဖြစ်ပါမယ်เนาะဒါ Avis မှာလာပြဖို့အတွက်ပါဒီ gazebo lidar ကတော့ဒီကောင်ကတော့ဒါ gazebo ဖော်ပြမှုအတွက်ကျွန်တော်တို့က lidar link ကိုကျွန်တော်တို့ကကျွန်တော်တို့ဒီရဲ့ပေါ့เนาะဒီကျွန်တော်တို့ဒီ lidar အတွက်အချက်လက်တွေကိုကျွန်တော်တို့ထည့်ပေးတာဖြစ်ပါတယ်ဒီမှာဆို minimum angle maximum angle သူ update လုပ်နေမဲ့နှုန်းတွေ rate တွေပြီးတဲ့အခါကျတော့ဒီ lidar link မှာကျွန်တော်တို့ဒီ gazebo ရဲ့ကျွန်တော်တို့ဒီlidar function ပေါ့နော်lidar library ကိုကျွန်တော်တို့အသုံးပြုပြီးထည့်မှာဆိုတဲ့အခါကျတော့အဲ့ link ရဲ့ post 0006လုံးကိုတွေ့မယ်ဒါဒီ position မှာဒါကတော့ row page ရောပါအဲ့အခါကျတော့ကျွန်တော်တို့ဒီဘောက lidar link ရဲ့ center တဲ့မှာသူ့ရဲ့ဟို data တွေကိုဟိုထုတ်လွှင့်တဲ့နေရာရှိမယ်လို့ပြောချင်တဲ့သဘောပါပဲเนาะဆိုတော့ဟုတ်ပြီဒါဆိုရင် gazebo မှာကျွန်တော်တို့ဟို simulation အတွက် lidar ကိုကျွန်တော်တို့ box ပုံစံလေးတစ်ခုဆွဲပြီးထည့်လိုက်တယ်နော် box ပုံစံဆွဲပြီးထည့်လိုက်တယ်အဲ့တော့ဒါပေမဲ့သူက lidar ရဲ့အလုပ်တွေလုပ်မယ် lidar အလုပ်တွေလုပ်မယ်အလင်းသွားမယ်ပြီးရင်ပြန်လာမယ်ကျွန်တော်တို့ကlaser scan ဆိုတဲ့ဟိုကျွန်တော်တို့က data တွေပြန်ရမယ်ဆိုတော့ဒီအလုပ်တွေလုပ်ဖို့တော့အစင်သေး gazebo ROS library ရှိပါတယ်သူ့အတွက်ကတော့ lidar အတွက်ကတော့ library gazebo ROS GPU laser.xo ဆိုတဲ့ file မှာပဲเนาะဒီ share object ကိုထည့်လိုက်ခြင်းအဖြစ် C နဲ့သူက program ရေးထားတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ lidar data ကိုအလိုလိုရနေအောင်သူက program ရေးထားတာပါရေးထားဆိုတော့ကျွန်တော်တို့တကယ် real world မှာတော့မလိုဘူးပေါ့ဗျာ lidar တက်လိုက်တာနဲ့ lidar data ရလာမှာပဲကျွန်တော်တို့ match ဖြစ်အောင်သုံးပေးရမှာဒီမှာကတော့ simulation အတုလုပ်တာဆိုတော့ lidar data အတုတွေ emulation ပေါ့နော်အတူပါပြုလို့တဲ့ကောင်တွေရောက်လာပါလိမ့်မယ်အဲကောင်ကိုဘယ် topic နဲ့ထုတ်လွှင့်မယ်ဆိုတော့ scan ဆိုတဲ့ topic နဲ့ထုတ်လွှင့်ပေးခြင်းတယ်တဲ့ဟုတ်ပြီသူ့ရဲ့ link ကတော့ lidar link မှာပဲ frame ကရှိမယ်လို့ပြောလို့ခြင်းဖြစ်ပါတယ်ဒါဒီကျွန်တော်တို့ဒီ lidar ကိုကျွန်တော်တို့ URDF မှာထည့်တယ်ထည့်ပြီးတော့ကျွန်တော်တို့ simulation လုပ်လို့ရအောင်လုပ်တာဖြစ်ပါတယ်တကယ် robot အတွက်ဆိုရင်တော့ဟာဒီကောင်ဒီမလိုမှာမဟုတ်ပါဘူးဒီကောင်မလိုပါဘူးဒါပေမဲ့ဒီတကယ် robot ကိုရော gazebo တခါတည်း run နေဆိုရင်တော့ဒီ gazebo လိုမှာပေါ့နော်ပြီးတော့ဒါကတော့ဒီကောင်ကတော့လိုမှာပါဒီ lidar link ကတော့ကျွန်တော်တို့ဒါကျွန်တော်တို့ frame တစ်ခုနဲ့တစ်ခုဘယ်လိုပတ်သက်လဲဆိုတာကျွန်တော်တို့ URDF မှာထည့်သွင်းပြီးတော့ဖော်ပြမှာဖြစ်ပါတယ်အဲ့မှာနောက်တစ်ခုကပြောစရာရှိတာက gazebo library gazebo ROS GPU laser ဆိုတော့ GPU သုံးတယ်ဗျာသူကgraphical processing unit ပေါ့တကယ်တော့ GPU စက်မှမရှိဘူးဆိုလို့ရှိရင်တော့ဒါဆိုရင်တော့ lidar ရတဲ့ data ပေါက်ခရဖြစ်နေမှာပေါ့နော်
ဟုတ်ပြီကြတော့ mobile robot ပေါ်မှာ lidar ထည့်ပြီးပြီဆိုလို့ရှိရင်ကျွန်တော်တို့ကဘာအလုပ်တွေလုပ်အောင်မှာဗျအဲ့တော့ဒီကောင်ကိုကျွန်တော်တို့ကgazebo ကို run မယ် gazebo ကို run မယ်ပြီးရင် parameter server ပေါ်ကိုအရင်ခန့်ပြောသလို robot description file တွေတင်မယ်ပြီးရင် gazebo ပေါ်မှာ spawn လုပ်မယ်ပြီးလို့ရှိရင် robot run ဖို့အတွက် robot state publisher ဆိုတဲ့ node ကိုဖွင့်မယ်ပြီးရင် harvest ဖွင့်ပြီးတော့ display တွေဖွင့်ပြီးတော့ကျွန်တော်တို့လုပ်တဲ့ဟာတွေလုပ်မှာပေါ့ဒီအဆင့်တွေကပြင်းဖို့ကောင်းပါတယ်ဒါပေမဲ့ဒီအဆင့်တွေကိုပြင်းဖို့ကောင်းတဲ့အဆင့်တွေကိုပြင်းဖို့မကောင်းအောင်လို့ကျွန်တော်တို့ launch file လေးနဲ့ရေးလို့ရပါတယ်ဟောဒီမှာ launch file နမူနာပါ mobile with lidar ပါဒါဆိုရင် parameter server ပေါ်တင်တယ်ဒါဒီ gazebo ဖွင့်နိုင် gazebo တွေ spawn လုပ်ထည့်ပလိုက်မယ်ဒီကောင်ဒီ robot state publisher ကို launch လုပ်တာပေါ့နော်ဒါပေမဲ့ဒီအဆင့်တွေက launch နဲ့ရေးအကုန်လုံးပြီးတယ်ဆိုပေမဲ့ကျွန်တော်ဒီမှာဖြည်းဖြည်းလေးပြလို့ရအောင်လို့ကျွန်တော်တစ်ဆင့်ချင်းစီပဲပြပါမယ်အဲ့ခါကျတော့ကျွန်တော်တို့ပထမဦးဆုံး ROS launch gazebo ROS တဲ့က empty water launch ကိုကျွန်တော် launch လုပ်လိုက်မယ်empty water launch ကို launch လုပ်ပြီးကျွန်တော်ဒီ insert တက်ထဲမှာကျွန်တော်တို့ဒီ model တွေရှိတယ်ဒီ model file တွေတော့မရှိကျွန်တော်စီမှာလာကူလိုက်ပဲ internet က download လုပ်တော့အရင်ကြာတယ်ဒါပေမဲ့ဒီသင်ခန်းစာအတွက်ဆိုရင်တော့သူ့ရဲ့ဒီကျွန်တော်တို့ဒီ code နေရာမှာကုတ်မှာတော့ကျွန်တော်တို့ model ဆိုတဲ့ကောင်ပါပါတယ် example model ဆိုတဲ့ကောင်ပါပါတယ်ဒီကောင်လေးကို copy ကူးပြီးတော့ home တဲ့က .gazebo control h နော် .gazebo တွေကို model ထဲကို copy ကူးပြီးထည့်လိုက်ရပါတယ်ဒီမှာဆိုရင်အများကြီးရှိတယ်ဆိုတော့ကျွန်တော် download ချလာတဲ့ဟာတွေကိုတသက် copy ကူးပြီးတော့ပြန်ထည့်လို့ပါเนาะဒီထဲမှာမထည့်တိုင်းတစ်ခါလေး gazebo ဖွင့်တာကြာတာတွေဟန်းတာတွေဖြစ်နိုင်ပါတယ်ဆိုတော့ဒီမှာထည့်ပြီးပြီဆိုတဲ့အခါကျတော့ကျွန်တော်ကstatic bank ဆိုတဲ့ sorry အခန်းလေးကိုကျွန်တော်ရှာရမယ်เนาะ static bank ဆိုတဲ့အခါကျတော့ဒီမှာ static ban เนาะ static ban ကိုကျွန်တော် click နှိပ်လိုက်မယ်click နှိပ်ပြီးလို့ရှိရင်ကျွန်တော်ဒီမှာနေရာချလို့ရတယ်နေရာချရင် robot ချမဲ့နေရာနဲ့ဒီကောင်ချမဲ့နေရာကိုသတိထားပါကျွန်တော်ဒီလိုပဲချလိုက်မယ်เนาะ robot ဝင်လာရင် spawn ဖြစ်လို့ robot ဝင်လာလို့ရှိရင်ဒီနေရာနဲ့ collide ဖြစ်နေလို့မရဘူးဒါဆို physics သဘောအရပြဿနာတက်သွားမယ်ဟုတ်ပြီကျွန်တော်ကြည့်လိုက်မယ်ဒါဆိုရင် empty wall မှာကျွန်တော်တို့ဒီဘောเนาะဒီနေရာလေးအခန်းလေးကျွန်တော်ထည့်ထားပြီးဖြစ်ပါတယ်အဲ့ကကြတော့ကျွန်တော်အခုဘာကို RAM လဲဆိုတော့ကျွန်တော်ဒီဘက်ကmobot URDF package တွေကmobot URDF package တွေကကျွန်တော် launch name ကိုကြည့်မယ် mobot with lidar mobot lidar.launch ကိုကျွန်တော် launch လုပ်လိုက်မယ်ဒါဆိုရင်ဟိုတမှာကားလေးရောက်နေပြီဒီမှာတွေ့လားကားလေးမော်တော်ကားလေးတစ်စီးရောက်နေပါပြီเนาะဒါကတော့ကျွန်တော်တို့ထည့်လိုက်တဲ့ကျွန်တော်တို့လေးစားရဲ့ link ပါเนาะကုပါတုံးပုံစံ student ပုံစံပဲကျွန်တော်တို့ထည့်ထားတယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဘာလုပ်ပြီးပြီလဲဆိုတော့ parameter server ပေါ်တင်ပြီးပြီ gazebo ရဲ့ spawn လုပ်ထည့်ပြီးပြီ robot state publisher ကိုလည်းကျွန်တော်တို့ run ပြီးဖြစ်ပါတယ်ကျွန်တော်တို့ဒီ URDF ကြည့်တဲ့အခါကျတော့ဒီမှာ181ဆိုတာတွေ့လိုက်တယ်181ဆိုတာက181သူ့ရဲ့ radii ဒီ181 မီတာရှိတယ်လို့ဆိုလိုတာအဲ့ခါကျတော့ကျွန်တော်တို့ထားလိုက်ပါတော့ကျွန်တော်တို့အခုနောက်ထပ် step ကိုသွားမယ်နောက်ထပ် step ဒီဘာလို့မဆို harvest ကိုဖွင့်မှာအဲ့တော့ ROS run harvest เนาะ harvest ကိုဖွင့်လိုက်မယ်harvest ဖွင့်ပြီဆိုတဲ့အခါကျတော့ဒါအရင်တော့ကျွန်တော်စမ်းတဲ့ဟာတွေစမ်းတဲ့ဟာဆိုဒီကောင်တွေမလိုတော့ဘူးremove လုပ်မယ် remove လုပ်မယ်เนาะအဲ့ခါကျ remove လုပ်ပြီးလို့ရှိရင်ကျွန်တော်အခုဘာလုပ်ချင်တာလဲဆိုတဲ့အခါကျတော့ကျွန်တော်အခု robot ကိုကျွန်တော် robot model ထည့်မယ် robot model တစ်ခုထည့်မယ်ဟို robot model ဆိုရင် robot model တစ်ခုထွက်လာပြီနောက်တစ်ခုကျွန်တော်ခုနတော့က gazebo library share object လဲကျွန်တော်ထည့်ပြီး run ထားတာဆိုတော့ ROS topic ကိုကျွန်တော်တစ်ချက်စစ်လိုက်ခြင်းတယ်အဲ့တော့ ROS topic ကိုစစ်ရင်ဒီမှာ scan ဆိုတဲ့ကောင်တွေ့နေပြီတွေ့လားဒါကခုနက share object ကနေထုတ်ပေးနေတာပါတကယ် robot မှာဆိုရင်တော့ဗျာ hardware တက်လိုက်တာနဲ့ကျွန်တော်တို့ configuration လုပ်ထားမယ်ဆိုလို့ရှိရင် scan topic ထွက်လာမှာပါမထွက်လဲထွက်အောင်ကျွန်တော်တို့ရေးပေး program ရေးပေးရမှာပါ ROS topic အခု
scan လို့ကျွန်တော်ရိုက်လိုက်မယ်ဆိုရင်ဒါဆိုရင်သူ့ရဲ့ topic အချက်လက်တွေကျွန်တော်တို့ရနိုင်ဖြစ်ပါတယ်အဲ့တော့ topic နဲ့မမြင်ရဘူးဗျတကယ်တော့အခါကျတော့ကျွန်တော် display နဲ့ကျွန်တော်ကြည့်အောင်display နဲ့ကြည့်မယ်ဆိုတော့ add ဆိုတော့ဒီမှာ laser scan ဆိုကျွန်တော်ထည့်လိုက်မယ် laser scan ဆိုတဲ့အခါကျတော့ဒီမှာ topic name လေးကျွန်တော်ရွေးပေးမယ်topic name ဒီ scan ပေါ့